အားလုံးပဲမင်္ဂလာပါအဲ့ဒီမှာကျွန်တော်တို့က data entry ရေးသွင်းရမှာအကြိမ်ကြိမ်ထက်ရိုက်ထည့်နေရတဲ့အကြောင်းအရာတွေကိုเนาะလက်နဲ့ပဲ menu ရိုက်ထည့်မယ်ဆိုရင်အမှားယွင်းဖြစ်မယ်เนาะဒီချိန်မဟုတ်ဒီချိန်မှားတာပဲအဲ့တော့တခုခုမှားတာနဲ့ကျွန်တော်တို့က data analysis မှာเนาะ data summarize မှာအများကြီးပြဿနာပေးတယ်ဒုက္ခပေးတယ်ပေါ့အဲ့တော့တာမန်အလား Excel ရဲ့ setting ကသူကဟာလာဒီဆဲကွက်တွေမှာကြက်ရရိုက်ထည့်เนาะအဲ့တော့ text ပဲဖြစ်ဖြစ် number ပဲဖြစ်ဖြစ်ဘာပဲရိုက်ထည့်သူကလက်ခံနေတာပဲเนาะအဲ့တော့ကျွန်တော်တို့အမှားယွင်းမဖြစ်အောင် data validation နဲ့ဟာလာလက်ခံမဲ့ criteria ကိုသတ်မှတ်ထားလို့ရတယ်เนาะအဲ့တော့ data validation ယူမယ်ဆိုရင်တော့ပထမကတော့ကျွန်တော်တို့ကလိုအပ်တဲ့ range ကို selection မှတ်ရတယ်ဒီမှာတော့ table နဲ့ယူထားတာဖြစ်တဲ့အတွက် table ရှိနေတဲ့နေရာမှာပဲ address ဆက်ထားလိုက်ရင် selection မှတ်လိုက်ရင်ရတယ်เนาะအဲ့တော့ဒီဥပမာမှာ product လိုမျိုးပေါ့အများတန်းရိုက်ထည့်နေရတဲ့ဟာလာဒါ item တွေကိုပထမတော့သူကဒါ master database မှာ list နေနဲ့ထားဖို့လိုတယ်ပြီးတော့မှကျွန်တော်တို့ data connection နဲ့ဒီ worksheet မှာဆွဲယူရင်လည်းရတယ်သို့မဟုတ်ဒီ workbook မှာအခြားနေရာမှာဆွဲယူရင်လည်းရတယ်အဲ့တော့ product list ကတော့ရှိပြီးဖြစ်ရမှာပေါ့နော်အဲ့တော့ဒါလာဒီ validation criteria သတ်မှတ်လို့တဲ့နေရာမှာ address ကိုထားပြီးတော့အဲ့တော့ကျွန်တော်တို့က data validation သတ်မှတ်မယ်ဆိုရင် ribbon မှာ data ribbon ကိုသွားပါတယ်အဲ့တော့ data ribbon ရဲ့ဟိုနောက်မှာကျတော့ကျွန်တော်တို့က data tools group ရှိပါတယ်အဲသူထဲမှာ data validation ရှိပါတယ်เนาะအဲ့တော့ဒီ data validation ကိုတစ်ချက် icon ပေါ်မှာ click လိုက်မယ်ဆိုရင် data validation dialog box window ကျလာမယ်အဲ့တော့အဓိကကတော့ setting မှာပြင်တာဖြစ်တဲ့အတွက်ဟိုရှိသုံးမှာရှိနေတဲ့ setting tab မှာ validation criteria ရဲ့ allow any value as a list ကိုရွေး list ကမရှိသေးဘူးဆိုရင်တော့ဒီမှာတစ်ခုချင်းကိုဥပမာ item A, item B, item C ဒီလိုရိုက်ထည့်ရင်လည်းရတယ် comma ခံပြီးတော့ရိုက်ထည့်သွားတာပဲအဲ့တော့ဒီဥပမာမှာတော့ list စီပြီးသားဖြစ်တဲ့အတွက် source မှာ cursor ချပြီးတော့ကျွန်တော်တို့ကရှိနေတဲ့ list ကိုဒါ table ဖြစ်ရှိနေတဲ့ list ကို selection မှတ်ပေးလိုက်အောင်ပဲเนาะဒါလေးပဲအဲ့တော့ဒီမှာတော့အခြားသိဖို့လိုတာလေးတွေလည်းရှိတယ်เนาะ criteria အတွက်ဆိုရင်တော့ okay တန်းပြောလို့ရပြီเนาะအဲ့သူမှာကျတော့ကျွန်တော်တို့ကအကယ်၍ list ထဲမှာ blank ပါရင် blank ကို ignore လုပ်ပါမယ်ပေါ့ပြီးတော့ဟာလာ drop down list ယူပါမယ်ပေါ့ဒီအားသာချက်တွေရှိတယ် validation ကိုပြန်ဖြတ်လို့ရင် setting အောက်မှာပဲ clear all ရှိတယ်เนาะဒီလိုပြောနေတာအဲ့တော့ import message ထည့်လို့ရသေးတယ်ဥပမာဆိုပါတော့အဲ့တော့မိလို့တဲ့ import message ထည့်လို့ရတယ်မထည့်ရင်လည်းပြဿနာမရှိဘူး error alert ကကြတော့ alert type က stop ကိုရွေးမလား warning ရွေးမလား information ကိုရွေးမလားအဲ့တော့ stop ကတော့လုံးဝ strong ဖြစ်တယ် criteria နဲ့မကိုက်ညီရင်လုံးဝလက်မခံတော့ဘူး warning ကတော့ကျွန်တော်တို့က warning message တက်လာတယ်မှားတယ်ပေါ့နော် criteria နဲ့မကိုက်ညီရင်မကိုက်ညီပါဘူးပေါ့အဲ့တော့ yes no ရွေးလို့ရသေးတယ်လက်ခံမလားလက်မခံဘူးလား information ကတော့သူက criteria နဲ့မကိုက်ညီပါဘူးဆိုတော့ info လေးတက်ပေးမယ်လုံးဝ strong ဖြစ်လို့ရတယ်ဆိုရင်တော့ stop ကိုရွေးထားအဲ့တော့အဓိကကတော့ setting မှာဒီလိုပြင်ပြီးပြီဆိုရင်ကျွန်တော်တို့က okay လို့ပေးလိုက်တာနဲ့သက်ဆိုင်ရာသတ်မှတ်ထားတဲ့ address ရှိနေတဲ့နေရာမှာ validation criteria ဝင်သွားပြီ warning message ရေးခဲ့ရင် warning message ပါတက်လာမယ်ဒီမှာဆိုရင်ကျွန်တော်တို့ရေးခဲ့တဲ့ warning message ကိုမြင်ရတယ် drop down list ကိုဖွင့်ပြီးတော့ကျွန်တော်တို့ကမိမိစီးရင်သွင်းလို့တဲ့ item ကိုအလွယ်တကူရွေးလို့ရတာဖြစ်တဲ့အတွက်အချိန်ကုန်သက်သာတဲ့အမှားယွင်းလုံးဝမဖြစ်နိုင်တော့ criteria ရှိတဲ့နေရာမှာ address ကိုထားပြီးတော့မဆိုင်တဲ့တစ်ခုခုကိုရိုက်ထည့်ကြည့် enter ခောက်လိုက်တာနဲ့เนาะသူကလုံးဝလက်မခံတော့ဒီလိုပြောနေတာအဲ့တော့ဒီမှာတော့ကျွန်တော်က table နဲ့ယူထားတာဖြစ်တဲ့အတွက် table ထဲမှာ address ကိုထားပြီးတော့ကျွန်တော်တို့ tag key ခောက်သွားရုံပဲ tag key ခောက်သွားလို့ရှိရင်သူက table ကလည်း expand ဖြစ်သွားသလို validation criteria တွေပါတခါတည်းပါသွားပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့အလွယ်တကူပဲစီးရင်သွင်းတဲ့နေရာမှာမြန်ဆန်နဲ့မှန်ကန်စီးရင်သွင်းလို့ရတယ်အမှားယွင်းဖြစ်မှာစိတ်ပူဖို့မလိုတော့ဘူးเนาะဒီလိုပြောချင်တာအဲ့တော့အကယ်၍များအခြားထပ်တိုးလာတဲ့ item တွေမူလ list မှာရှိတယ်ဆိုပါတော့ဒီမှာအဲ့တော့ microwave ဆိုတဲ့ item တခုထပ်တိုးလာတယ်ဆိုပါတော့ဒါ table နဲ့ယူထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကကျွန်တော်တို့ရဲ့ validation criteria ကိုဖွင့်ကြည့်မယ်ဆိုရင်လည်း microwave ဆိုတဲ့ item ကတခါတည်းပါလာပြီးဒါဘာမှထပ်လုပ်ဖို့မလိုတော့ဘူးเนาะဒီနည်းနဲ့ကျွန်တော်တို့ Excel မှာ data entry မှာအမှားယွင်းနေအောင်အမှားယွင်းမရှိအောင်မြန်ဆန်နဲ့စီးရင်သွင်းလို့ရအောင် data validation နဲ့လိုအပ်တဲ့ criteria တွေကိုကန့်သတ်ထားလို့ရပါတယ်เนาะဒီသင်ခန်းစာမှာကျွန်တော်တို့က data validation ရဲ့အခန်းကိုပြန်ဆက်ရရင်เนาะ data validation ကတော့ကျွန်တော်တို့ကစာလုံးရည်တွေကိုကန့်သတ်ဖို့အတွက်လည်းအသုံးပြုလို့ရတယ်เนาะဆိုပါတော့ကျွန်တော်တို့ကကြတော့ဒီ accounting software တွေမှာဆိုရင်လည်း description တွေပေါ့เนาะအဲ့တော့အများကြီး file size တွေကိုဖောင်းပွားနေမှာဆိုရင်လည်းအတွက် description ဆိုရင်အလုံး30ပဲအများဆုံးရေးခွင့်ပြုမယ်
နော်အဲ့တော့90ပဲအများဆုံးရေးခွင့်ပြုမယ်လို့ကန့်သက်တာတွေရှိတယ် X ထဲမှာလည်းဒီလိုကန့်သက်လို့ရတယ်ဒီမှာဆိုရင်ကျွန်တော် description ဆိုတဲ့ column ပါတယ်နော်အဲ့တော့ဒီမှာဆိုကျွန်တော်တို့အောက်မှာ10လုံးပဲသို့မဟုတ်30ပဲရေးခွင့်ပြုမယ်စသဖြင့်နော်အဲ့တော့ file size ကြီးမှာကြောက်တဲ့အတွက်ဒီလိုကန့်သက်မယ်ဆိုရင်ဒါလိုချင်တဲ့ data range ကို selection ပထမမှတ်ဒီမှာကတော့ကျွန်တော်တို့က table ရှိသမျှမှတ်လိုက်တယ်နော်အဲ့တော့ table က3ချောင်းပဲရှိတယ်ပြီးတော့မှကျွန်တော်တို့က ribbon မှာ data ribbon data to screw မှာရှိနေတဲ့ data validation ကိုတစ်ချက် click ပြီးတော့ဖွင့်ပါမယ်အဲ့တော့ဒီမှာကျတော့ validation setting မှာ allow any value အစားနော်ဒီမှာ text length ကိုရွေးရမယ်ပေါ့ text length မှာကျတော့လေ between not between equal to စသဖြင့်ဒါတွေပြင်လို့ရတယ်အပြင်အများဆုံးဆိုပါစို့10လုံးပဲ30ပဲစသဖြင့်ဒီလိုကန့်သက်လို့ရဆိုရင်တော့ကျွန်တော်တို့ကဆိုပါစို့ less than or equal to เนาะဒီလိုပြောလိုက်မယ်အဲ့တော့ less than or equal to ဘယ်လောက်လဲဒီမှာတော့ demo အဖြစ် file လို့ပဲဆိုပါတော့เนาะအများဆုံး9လုံးအထိပဲရိုက်ခွင့်ပေးမယ်ပေါ့เนาะပြီးတော့ကျွန်တော်တို့ okay လို့ပြောမယ်ဆိုရင်ဒီသက်ဆိုင်ရာ area selection မှတ်ထားတဲ့ area မှာသူက9လုံးအပြင်ရိုက်ထည့်လို့မရတော့เนาะဆိုပါတော့ကျွန်တော်တို့ဒီမှာရောင်းတာဖြစ်တဲ့အတွက် sales လို့ရိုက်ထည့်လိုက်တယ်9လုံးဖြစ်တဲ့အတွက် enter ခောက်လိုက်တဲ့အခါမှာ okay တယ်အဲ့ဒါဆိုတော့နောက်ထပ်ပြီးတော့ထည့်လိုက်မယ်ပေါ့အမ sales မဟုတ်တော့ဘူး sales to A ကိုရောင်းတာဖြစ်တဲ့အတွက် A ပေါ့ sales to A လို့ရိုက်လိုက်မယ် enter ခောက်လိုက်တဲ့အခါမှာသူက validation criteria နဲ့မကိုက်ညီတဲ့အတွက်လက်မခံတော့ဘူးเนาะအဲ့တော့ဒီနည်းနဲ့လည်းကျွန်တော်တို့က validation criteria ကိုကန့်သက်လို့ရတယ်အဲ့တော့ရှင်းမပြောခဲ့သလိုပဲเนาะကျွန်တော်ပြန်ပြင်လို့တယ်ဖြတ်လို့တယ် validation ကိုပြန်ပြင်လို့တယ်ဖြတ်လို့တယ်ဆိုရင်ကျွန်တော်တို့ကသက်ဆိုင်ရာ range ကို selection ပြန်မှတ်ပြီးတော့ data ribbon data validation ကိုပဲကျွန်တော်ပြန်ပြီးတော့ဖွင့်ပါအဲ့တော့ဒီမှာ validation ကိုဖြတ်လို့ရင်တော့ clear all နဲ့သွားရန်ခါမှာ input message ပြင်လို့တာမျိုးသို့မဟုတ် error alert ကိုအတိုးလျှော့လုပ်ချင်တာမျိုးဆိုတော့ကျွန်တော်တို့ဒီမှာကျတော့ default setting က stop ဖြစ်နေတယ် stop ဆိုရင်အလားသတ်မှတ်ထားတဲ့ criteria မကိုက်ညီရင်လုံးဝလက်မခံတော့မဟုတ်ဘူးရန်ခါမှာကျွန်တော်တို့လိုအပ်ချက်အရာเนาะအဲ့တော့ဒါ validation criteria နဲ့မကိုက်ညီတာလည်းရနိုင်တယ်ဆိုရင်တော့ warning ပေးထားလိုက်ရင်လည်းရတယ်เนาะဒီမှာ okay လို့ပြောမယ်ဆိုပါစို့အဲ့တော့ကျွန်တော်တို့ကအကယ်၍များမကိုက်ညီတဲ့ criteria ဒီမှာ says to A လို့ရိုက်ထည့်လိုက်တယ်ဒါဆိုရင်9လုံးကျော်သွားပြီ enter ခောက် validation criteria နဲ့မကိုက်ညီတဲ့အတွက် warning message တော့ကြာလာတယ်သို့တော်လည်းအဲ့ဒီအတိုင်းပဲလက်ခံမလားလက်မခံဘူးလားเนาะ criteria နဲ့မကိုက်ညီတာကိုလက်ခံမလားလက်မခံဘူးလားဆိုတော့ yes no ရွေးလိုက်လို့ရတယ် yes ကိုရွေးလိုက်မယ်ဆိုရင် criteria ထက်ကျော်နေပေမဲ့သူကလက်ခံသွားတယ်เนาะအဲ့တော့ဒီလိုတွေပြင်လို့ရတယ်အဲ့တော့အလားတူပဲကျွန်တော်တို့က date တွေအတွက်ဆိုရင်လည်း date validation တည်တံ့ရှိတယ်ဥပမာ date ဆိုရင်ကျွန်တော်တို့ကလာ Monday day မှလွဲမှာကြောက်တဲ့အတွက်9ရက်အတွင်းမဲ့ရိုက်ခွင့်ပေးမယ်เนาะဒါမျိုးတွေကန့်သက်ထားလို့ရတယ်ဆိုရင်လည်းကျွန်တော်တို့ကဆိုပါတော့ဗျာဒါသက်ဆိုင်ရာ range ကို selection မှတ်ပြီးတော့เนาะအဲ့တော့ data ribbon မှာရှိနေတဲ့ data tools group က data validation ကိုဖွင့်အဓိကကတော့ကျွန်တော်တို့က setting မှာပြင်တာပဲအဲ့တော့ date အတွက်ဆိုရင် allow any value အစားကျွန်တော်တို့က date အတွက်ဆို date ကိုရွေးသူ့မှာကျတော့လဲ between not between equal to စသဖြင့်ဒါတွေရွေးလို့ရတဲ့နေရာမှာ date ကတော့ between နဲ့ထားတာပိုကောင်းတယ်ဘာဖြစ်လို့လဲဆိုတော့ start date ကဘယ်နေ့ကနေ end date ဘယ်နေ့အထိလက်ခံပါမယ်ပေါ့ဒါမျိုးဆိုရင်လဲကျွန်တော်တို့ function သုံးရတာပေါ့နော် date တွေကနေတိုင်းအလားကျွန်တော်တို့အပြောင်းလဲဖြစ်နေတာဖြစ်တဲ့အတွက် bullet time function ကိုသုံးရပါတယ်အဲ့တော့ဆိုပါတော့ဘာနဲ့သုံးလဲဆို today today ပေါ့ today function မှာဂွင်းစဂွင်းပိတ်ပါပါတယ်အဲ့တော့ဆိုပါတော့ဗျာဒီနေ့နဲ့ပြီးခဲ့တဲ့ back date ပေါ့နော်9ရက်အထိရိုက်ထည့်ခွင့်ပေးမယ်နော်အဲ့ဒီ range ကိုသတ်မှတ်ထားတယ်ဆို today -7 ကစလို့ပေါ့နော် end date ကကျတော့ဒီနေ့အထိပဲလက်ခံမယ်ဆို today ဂွင်းစဂွင်းပိတ်ထည့်ရမယ်နော်ဒီလိုပြောနေတာအဲ့တော့ဒီနေ့ plus ဘယ်နေ့အထိဒါလည်းရတာပဲမိလိုအပ်ချက်အရာနော်အဲ့တော့ကျွန်တော်တို့ကဒါ bullet time function today က bullet time function ဖြစ်တဲ့အတွက်နေ့တိုင်းဟာ today ပဲနော်အဲ့တော့ကျွန်တော်တို့ကဒါအခြားပြင်ဖို့မရှိတော့ okay လို့ပေးလိုက်မယ်ဆိုရင်ဒါ criteria ကဝင်သွားပြီပေါ့အဲ့တော့ဒီနေ့ဒိတ်ရိုက်ထည့်မယ်ဆိုရင်ဒါဒီနေ့ဒိတ်ကိုရိုက်ထည့် enter ခောက်လိုက်တဲ့အခါမှာလက်ခံတယ်အလုံးမဟုတ်ဘဲနဲ့ဒီနေ့ဒိတ်မဟုတ်ဘဲနဲ့ဆိုပါတော့မနေ့ဖန်တစ်ရက်သို့မဟုတ်အခြားရက်တစ်ရက်ကိုရိုက်ထည့်လိုက်မယ်ဒီမှာဆိုလို့ရှိရင်မနေ့ဖန်ရက်ကိုရိုက်ထည့်လိုက်မယ် enter ခောက်လိုက်တဲ့အခါမှာ validation criteria နဲ့မကိုက်ညီတဲ့အတွက်လက်မခံတော့เนาะဒီလိုပြောချင်တာအဲ့တော့9ရက်အတွင်းပြီးခဲ့တဲ့9ရက်ကနေဒီနေ့အထိပဲလက်ခံမယ်ပေါ့เนาะအဲ့ဒီအတွက်ကျွန်တော်တို့က date တွေကကျတော့ month day month ရှင်းအောင်မှားပြီးတော့ရိုက်မိတာမျိုးမဖြစ်နိုင်တော့ဥပမာ9လပိုင်း6ရက်နေကို6လပိုင်း9ရက်လို့ရိုက်မိတာမျိုးမဖြစ်နိုင်တော့ဘူးเนาะစသဖြင့်အဲ့တော့ data validation ကတော့ data validation ကိုစနစ်တကျအသုံးပြုနိုင်မယ်ဆိုရင်ကျွန်တော်တို့ကအမှားယွင်းကင်းတဲ့
နော် data import မှာအချိန်ကုန်သက်သာတယ်အများကြီး efficient နော်ဖြစ်တယ်လို့ဆိုရပါမယ်နော်